မြကြီးနားနေပြီးတော့မိုင်ပေါင်း989မိုင်ကိုမတန်ဆွမ်းတွေကညင်ချင်းရရှိဖို့ယူရပြီးဘက်ထရီဝီချဲ10စီးနဲ့စီးနှင်းကြမှာဖြစ်သလိုမျက်မြင်မြင်တွေကလည်းလမ်းတစ်လျှောက်မှာတေဂီတာတွေနဲ့ဖျော်ဖြေသွားကြမှာဖြစ်ပါတယ်။တင်းတင်းတွေကသတင်းပေးပို့ထားပါရရှင်။ဖေဖော်ဝါရီလ15ရက်နေ့မနေ့ကစတင်ပြီးကိုအင်ကမတန်ဆွမ်းသူတွေကဘီတန်လဲဝီချဲနဲ့မြကြီးနားနေပြီးတော့ငိမ့်ချမ်းရဲ့အတွက်စီနင်းထွက်ခါလာတာပါဖေဖော်ဝါရီလ14ရက်နေ့ကကချင်ပြည်နယ်မြကြီးနားမြို့မနောခွင်းမှာမျက်မမြင်တွေကတချင်းတီဆိုဖျော်ပြခဲ့ပါတယ်အမြင်အောင်ချွတ်တဲ့လူတွေကဒါပြင်းပြင်းထန်ထန်ဆိုးပါဆိုတော့ဒါကခေါင်းတွေနဲ့ပတ်သက်လို့ဒီခေါင်းတွေကအဲ့ဒါကြောင့်ဒီခေါင်းတွေတိုင်းဖြစ်လာတာအဲ့ဒါကိုချွတ်လိုက်ပြီးတော့ကျွန်တော်တို့ဒီနေ့သွားတဲ့ theme ကတော့ကျွန်တော်ဘာလို့ဟိုဒီဟိုကညော်လင်းဘာကောင်းတဲ့ဘောလဲလို့ဆိုပြီးဒို့လိုချင်တဲ့ငင်းချမ်းကြီးနှုတ်ကဖွင့်ရပြောချပေးဒီလိုလှုပ်ဆောင်ရတာဟာငင်းချမ်းရဲ့အတွက်အထောက်အကူတွန်းအားဖြစ်ဖို့ဆစ်ဆောင်ဒုက္ခတွေတွေအထောက်အကူဖြစ်ဖို့နဲ့စိတ်ပိုင်းဆိုင်ရာခံစားရသူတွေအတွက်ထတ်တူထမျှရှိတဲ့ဆိုတဲ့အချက်တွေကိုပေါ်ပြနိုင်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်21ပင်လုံညီလာခံငင်းချမ်းပင်လုံညီလာခံကိုကျွန်တော်တို့ကကြိုးစိုးထောက်ခံတာပါဗျာအဲ့ညီလာခံကိုကြိုးစိုးထောက်ခံတဲ့အနေနဲ့ကျွန်တော်တို့မတန်ဆွမ်းကဝီချဲနဲ့ဆွမ်းရည်ပြပြီးသွားတာပါဟုတ်ကဲ့ကိုရင်ကမတန်ဆန်းသူတွေရဲ့ဝီချဲစီးတဲ့ခရီးစဉ်ဟာ14ရက်ကြာမှဖြစ်ပြီးမျက်မမြင်တွေကတော့ရက်နာမဲ့မြို့နယ်တွေမှာငိမ့်ချင်းရင်နဲ့တက်ဆိုင်တဲ့တည်သချင်းတွေနဲ့ဖြောပြေးသွားကြမှာပါကျမတင်းတင်းနယ်ပါရှင်